ရဲကိုဝမ်းသာပြီးတော့ပြောပြတဲ့လောက်ကိုရင်ခုန်မိပါတယ်ညီမလေးအဓိကတော့ဖေးနဲ့အမေနဲ့ကိုကတော့ပြီးကမှလိုအပ်တဲ့နေရာလေးဒီမှာလိုက်လှူမှာပါညီမလေးမင်္ဂလာပါရှင်ဒီနေ့အစီအစဉ်ကတော့သရုတ်ထအကြိမ်မြောက်ရွှေတစေသာကန်ထူးရှင်ကြီးကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ရွှေတစေသာကြီးမြင့်ပေးအပ်ပွဲပဲဖြစ်ပါတယ်ဒီတစ်ခါသရုတ်ထအကြိမ်မြောက်ရွှေတစေသာကန်ထူးသွားတဲ့သူကတော့မကွေးတိုင်းစကုမြို့နယ်ကမမမအေးတင်မဲဖြစ်ပါတယ်ရှင်ဟာမမမအေးတင်းကကုရွှေတစေသာကန်ထူးရှင်ကြီးဖြစ်သွားတဲ့ပုံမှာဘယ်လိုလဲများခံစားရလဲမမဟုတ်ပြောပြပြတက်လာအောင်ကိုဝမ်းသာပြီးပီတိဖြစ်ပြီးပါလေဒီပါလေမမသာဆိုလို့ရှိရင်ဒီရွှေတစေသာဟုတ်ပေါ့နော်ဘလို့ပြန်ပြီးတော့များမမအတုံးပြုတ်မယ်လို့စိတ်ကူးထားလဲရှင်အဓိကတော့ဖေးနဲ့အမေနဲ့ကိုကတော့ပြီးကမှလိုအပ်တဲ့နေရာလေးဒီမှာလိုက်လှူမှာပါညီမလေးဟုတ်မမအဲ့နေရာလေး live လွှင့်နေရမင်းလိုက်တဲ့နေရာမမကြည့်ပြလားကြည့်ဖြစ်ပြီးတော့အိပ်ပျော်သွားတယ်ဒီပါလေဟုတ်အဆောမမဟိုဖုန်းဆက်ခေါ်မှမမတိတာလားဟုတ်တယ်ညီမလေးဖုန်းဆက်ခေါ်မှတိတာညီမလေးအဆောမမပြန်ငေါကြည့်ဖြစ်သေးလား live ကိုကြည့်ဖြစ်တယ်ညီမလေးကြည့်ဖြစ်တယ်နော်ဆိုတော့ဟိုမငယ်တို့ကဒီလိုမျိုးမင်းနိုင်ပြီးရဲ့အခါမှလေအာဆယ်ကားပေါ့နော်အစမ်းအရှိရနေပြီးတော့မင်းနိုင်ပြီးတယ်အာပြီးတော့မမဟိုတကယ်အစိမ်ကြီးကြတော့မှစက်ကြိမ်မြောက်မှာမမဒါကုသိုလ်ကံထူပြီးပေါက်သွားတာပေါ့နော်ဆိုတော့အဲ့လိုမျိုးဟိုမဲတွေအများကြီးတဲကမှာအရှိရနေလဲအစမ်းနေကိုဆယ်ကားလောက်ဟိုနိုင်ပြပြီးွားတော့မှနောက်ဆုံးအစိမ်မှာမမနာမည်ပေါ်လာတဲ့အခါမှာကြတော့ဘလို့လင်းများခံစားရလဲမမဟိုရဲကိုဝမ်းသာပြီးပြောပြပြတက်လောက်ကိုရင်ခုန်မိပါတယ်ညီမလေးမငယ်တို့ဒီစိတ်အေဂရီစိန်တိုက်ကြီးကိုပေါ့နော်မမဘယ်တော့ကစပြီးတော့တည်တာလဲညီမလေးလွန်ခဲ့တဲ့ဟွာလောက်ကတစ်နှစ်လောက်ကညီမလေးမငယ်ရဲ့ like ဟွာ like ဆေးတွေကြီးရင်းနာနေပြီးတော့ဝယ်ဖြစ်တာပါညီမလေးဟုတ်ကဲ့အဲဒါဆိုမငယ်ရဲ့စိန်ရောင်းတဲ့အခုစိန်အေဂရီရဲ့စိန် like တွေကိုမမအမြဲကြည့်ဖြစ်လားကြည့်ဖြစ်တယ်ညီမလေးကြည့်ဖြစ်ပါတယ်အမြဲတမ်းကြည့်ဖြစ်ပြီးတော့အမြဲတမ်းဝယ်ခြင်းနေတာပါညီမလေးအော်မမဆိုင်ဝင်လာတဲ့အခါမှာကြတော့ဝင်ဆောင်မှုကဟိုဆိုင်ဝင်နန်းကလေးတွေရောဘယ်လိုမျိုးလေးရှိလဲမမဆက်ဆံရေးပြပြပြီးရောလေဟိုဘယ်ဟာလေးကိုပစ္စည်းဘယ်ပစ္စည်းမျိုးဆိုပြခိုင်းလိုက်ရင်စိတ်ဆီရှည်နဲ့ပြပေးတဲ့အတွက်ကြောင့်မလို့အမညီမလေးတွေကိုညီမလေးတွေကိုချစ်ပြီးရောလေအဒီအဆင်ပြေဟောဖြစ်တာပေါ့အော်မမအဲ့ဒီတုန်းကပေါ့နော်မမအခုရွှေတစ်ဆယ်သားပေါက်သွားတာဘာလေးများဝယ်ပြီးတော့ပေါက်သွားတာလဲမမပထမညီမလေးရဲ့ဟိုမငယ်ရဲ့လိုက်စေးမှာအမနာယီလေးဝယ်လိုက်တာနာယီလေးကလက်ဟိုလက်တိုင်းလေးကျိုးရှည်နေလို့မလို့အမရန်ကုန်လာပြီးတော့လာပြီးတော့လက်တိုင်းလေးလာပြင်တဲ့အခါမှာလက်ကောက်ကလေးပြန်ကြိုက်ပြီးတော့နိုင်ရင်လည်းလဲလိုက်တာလဲလိုက်တော့ကြတော့အဲ့ဒါလေဟိုရာခိုင်နှုန်းမယူပဲနဲ့အစင်ပြာအကုန်လုံးလုတ်ပေးလိုက်တဲ့အတွက်အကုန်လုံးလုတ်ပေးလိုက်ပါတယ်ဟုတ်အမဝင်ဆောင်မှုလေးကိုစိတ်ကြည်နေရလားကျင်းတတ်ပါတယ်ညီမလေးအရင်မှကျင်းတဲ့ PD ဖြစ်ပြီးပါတယ်ညီမလေးအဲ့ဒါဘေးတုန်းကလေမမဝယ်တာဘေးတော့9လပိုင်းတော့9လပိုင်းတော့ဝယ်တာပါညီမလေး9လပိုင်းတော့ဝယ်တာဒါဆိုမမအဲ့ဆို9လပိုင်းဟိုတင်းတရာဖောက်တော့လည်းမပေါက်ခဲ့တာ6လပိုင်းတော့လည်းမပေါက်ခဲ့ဟုတ်ဟုတ်အခု9လပိုင်းကျတော့မှကိုရွှေတစေသားကြီးကိုပေါက်သွားဟုတ်ညီမလေးဟုတ်ဟုတ်ပါမှာဆိုတော့အခုစိန်အေဂရီယာပေါ့နော်ဒီလိုမျိုးဈေးနှုန်းနေအပေါ်မှာရောမမဘလူလေးများမြင်လဲမမကြောင်ချနေတဲ့ဈေးနှုန်းတွေပေါ့ဟုတ်စီတမျိုးဝယ်ယုံနဲ့လက်ကားဈေးနဲ့ပဲပေးတယ်ဒါ35ရာခိုင်နှုန်းနဲ့ short ပေးတယ်ဆိုတော့လေဟိုဝယ်ပြော်တာပေါ့ညီမလေးကဝယ်တဲ့သူတွေအဆင်ပြေတာပေါ့ဟုတ်ကဲ့မမဟုတ်အနောက်ပြောပေါ့နော်ဒီလိုမျိုးလစဉ်ပေါ့နော်အကြာကြီးစောင့်စရာမလိုပဲနဲ့ရက်30တခါတိုင်းကိုဒီလိုမျိုးစုမဲ့အကြီးကြီးတွေကျေးဇူးတုံ့ပြန်တဲ့အပေါ်မှာရောမမဘလူလေးများမြင်လဲဟုတ်လစဉ်လာတိုင်းဟိုပေးနေတာပေါ့နော်စိတ်အေဂီဒီဆိုင်မဲ့ရှိပါတယ်ညီမလေးအားကြောင့်အမလည်းဟိုစပူးမျိုးကနေပြီးတော့ဒီရန်ကုန်ထိလာရောက်အားပေးတာပါညီမလေးဟုတ်မမဒီနေ့ရွှေတစေသားကြီးလာထုတ်တဲ့နေ့မှာမမထပ်ပြီးအားပေးသွားတယ်နော်ပစ္စည်းတွေလည်းထပ်အားပေးသွားသေးတယ်ဟုတ်အဖေအတွက်28သိန်းနဲ့စိတ်လက်စုပ်အားပေးသွားပါတယ်ညီမလေးပထမဦးစားအဖေကို28သိန်းနဲ့လက်စုပ်နဲ့ကတော့ပါတယ်ကတော့ပါဟုတ်ကဲ့ပါမမအဲနောက်မမစကူးမျိုးမိတ်ဆွေတွေကိုရောဗာလီမြအဲစင်အီဂရီကိုလှမ်းခဲ့ဖို့အတွက်ဖိတ်ခေါ်ပေးပါအောင်နော်ဟုတ်ညီမလေးဟုတ်စကူးမှလည်းအမလှုပ်လာတဲ့လက်စုပ်လက်ကောက်ကလေးလည်းပြပြီးတော့အကုန်လုံးကိုလည်းဖိတ်ခေါ်ပေးပါမယ်ညီမလေးဟုတ်ကဲ့ပါစင်အီဂရီရဲ့အမျက်ပြည့်ရဲ့အစီအစဉ်ဒီပေါ်မှာရောနှစ်ချိုက်သဘောကျမှုရှိလားမမနှစ်ချိုက်သဘောကျပါတယ်ဟိုအလဲအယောင်အား3ဟို36ဆိုတော့အဆင်ပြေပါတယ်ဟိုဟိုဟိုတစ်နှစ်နေရင် 1% အမြင်ပေးပြီးနှစ်နှစ်နေ 2% အမြင်ပေးတာစင်အီဂရီဆိုင်ပဲရှိပါတယ်ညီမလေးအဲ့ဒီတော့အရန်အားရဝမ်းသာပီတိဖြစ်မိပါတယ်ညီမလေးဟုတ်ကဲ့ပါမမThank you.
ယေတနာဆိုင်ကြီးရဲ့အစင်လာမပြဲတလားတခါတိုင်းတင်ဒီယာကံကျူးရှင်ရွေးချယ်ပွဲကြီးတွေကိုကျေးဇူးတုံ့ပြန်နေတဲ့အချိန်မှာအခုဆိုလို့ရှိရင်သရုတ်ထအချိန်မြောက်ကိုတော့တမှုထူးခြားစွာနဲ့ရွှေစည်းအမြင့်သက်ဆုံးအချိန်မှာတော့ရွှေ30သားပြီးမယ်လို့ပြောထားတဲ့ဂရိအတိုင်းပဲရွှေ30သားချိမြင့်ပြီးခဲ့ပါတယ်အခုပြင်စမအချိန်မြောက်မှာတော့ကိုလပိုင်း30ရဲ့နေ့မှာတင်ဒီယာကံကျူးရှင်ရွေးချယ်ပွဲကြီးကိုထပ်မံပြုလုပ်ကျင်းပပြီးတော့ကျေးဇူးတုံ့ပြန်ပွဲကြီးပြုလုပ်ပြီးသွားမှာပဲဖြစ်ပါတယ်လို့သတင်းကောင်းပါအပ်ပါတယ်ရှင်ပြီးရဲ့အပြင်ကိုလည်းဝယ်ယူသူ customer တွေမိဟောင်းမိတ်တွေအကုန်လုံးကတောင်းဆိုကြတာ 35% off ကိုဆက်ပြီးတော့ extension လုပ်ပေးပါအောင်လို့တောင်းဆိုနေကြတဲ့အကျွဲ့လက်လီတစ်ခုလည်းဝယ်ယူနေလက်ကားစီးနဲ့ရနိုင်မဲ့အချူအခွင့်အရေးကိုလည်းဆက်ပြီးတော့ပေးသွားမှာပဲဖြစ်ပါတယ်လို့သတင်းကောင်းလေးပါအပ်ပါတယ်ရှင်နောက်ထပ်အမြက်အစီအစဉ်တွေကလည်းထုံးစံအတိုင်းပဲတစ်နှစ်ဆိုရင်အလေးရောင်းက3 6တစ်နှစ်ပြည့်ပြီဆိုတာနဲ့လဲလဲရောင်းရောင်း 1% အမြက်ပေးပါမယ်လုံးဝမရှုံးတဲ့အပြင်အမြက်ရတာပါဒုတိယမြောင်နှစ်ဆိုလို့ရှိရင်နှစ်နှစ်ပြည့်ပြီဆိုတာနဲ့လဲလဲရောင်းရောင်း 2% အမြင့်ပြီးသွားမှာပဲဖြစ်ပါရဲ့ရှင်။စင်ဒီဂရီအာမတန်စင်ရွှေရေတနာဆိုင်ကြီးမှာဝယ်ယူအားပေးကြတဲ့မိဟောင်းမိတ်တစ်တီအကုန်လုံးကလည်းဟာဒါတစ်ချိန်မပေါက်လို့ရှိရင်နောက်တစ်ချိန်ပုံတော့လစဉ်လာရင်ခုန်ကန်ဆန်းနိုင်ပါတယ်။ဟိုးလွန်ငယ်တဲ့နှစ်နှစ်သုံးနှစ်ကလေးကမပေါက်ခဲ့ပဲနဲ့ဘာသာလေးကိုင်းပြီးတော့စောင့်နေတယ်မမတွေလည်းလုံးဝဆွေးမလျှော့ဘဲနဲ့ဆက်ပြီးတော့ရင်ခုန်ပြီးတော့ကန်ဆန်းလို့ရပါတယ်နော်နောက်ထပ်ဝယ်ယူသူမှမဟုတ်ဘဲနဲ့ဝင်းရံသူ like and share လုပ်ပေးတဲ့သူတွေအားလုံးကိုလည်းဒါစိတ်နှကက်မေတ္တာတုံ့ပြန်ပေးနေတာအခုချိန်ဆိုလို့ရှိရင်၄ချိန်မြောက်ပြီးသွားတဲ့အချိန်မှာစိတ်နှကက်ခုနှစ်ရံမေတ္တာတုံ့ပြန်ပေးပြီးဖြစ်ပါတယ် like and share လုပ်ယူနေ live တွေကို live series တွေကိုကြည့်ရှုပြီးတော့ like and share လုပ်ပေးယူနေစိတ် agree page တွေကို like and share လုပ်ပေးယူနေ screenshot လေးတွေတင်ထားပြီးတော့ဒါလစဉ်လတိုင်းမှာ comment pick up နဲ့စိတ်နှကက်ကြီးကိုမဲဖောက်ပေးနေတာဖြစ်ပါတယ်လို့သတင်းကောင်းပါအပ်ပါတယ်ရှင်